Invigilator found ကျွန်တော်တို့ပေးထားတဲ့ link ကနေပြီးတော့ found ရောက်ဖို့အတွက်ပေးထားတဲ့ link ကိုဆိုတော့ကျွန်တော်တို့သွားပါမယ်ပေးထားတဲ့ link ကဒီ link လေးပေါ့နော်အဲ British Council ရဲ့ Invigilator found ရောက်ဖို့အတွက်ဒီ link လေးကိုကျွန်တော်ဝင်လိုက်ပါဝင်ပြီးလို့ရှိရင်ခုတွေ့တဲ့အတိုင်းပဲ Invigilator အလုပ်ခေါ်တာနဲ့ပတ်သက်ပြီးတော့ဒီလိုပေးထားတဲ့အချက်လေးတွေ့ပါလိမ့်မယ်ဒီမှာတော့ location ဆိုပြီးတော့ Mandalay နေပြီးတော့တောင်းဝင်ပေးထားပါတယ်ကျွန်တော်တို့အခုတောင်းဝင်အတွက်ရှောင်ပါပါပြီးတော့ freelance part time လို့ထားပါတယ်ပေးရက်က26ရက်လို့ပေးထားပါတယ်ကျွန်တော်တို့ form ကိုရောက်ပြီးလို့ရှိရင်တော့အခုဒီမှာပေးထားတဲ့ email ပေါ့နော်အဲ email ကျွန်တော်တို့ကပို့ပေးရမှာပေါ့နော်ကိုယ့်ရဲ့ form ပေါ့အဲ့တော့အောက်မှာထပ်ကြည့်ရလို့ရှိရင်ဒီမှာသူပေးထားတဲ့ form တွေရှိပါတယ်အဲ form တွေမှာဒီအောက်ဆုံးက Invigilator application from August 2022ဆိုတဲ့ဟာကိုကျွန်တော်နှိပ်လိုက်ရပါအဲ့တော့ဒီကောင်နှိပ်မယ်ဆိုလို့ရှိရင်သူကကျွန်တော်တို့ဒီကွန်ပျူတာထဲမှာဆိုလို့ရှိရင်ကွန်ပျူတာမှာ save လုပ်ရမယ့်နေရာကိုသူကပြမှာပေါ့နော်အဲ့ထဲကိုကျွန်တော်တို့ save ပါအဲ့ save ပြီးတော့မှအဲ့ထဲမှာကျွန်တော်တို့ကဖြည့်ပေးရမှာပေါ့အဲ့တော့ကျွန်တော်ဒီမှာဆိုရင်မူလ save ထားတဲ့ဥစားရှိရတဲ့အတွက်ကြောင့်ဒီကွန်ပျူတာမှာကျွန်တော် save ထားပြီးသားပေါ့နော်အဲ့တော့ save ထားပြီးသားဆိုရင်ဒီကောင်ကိုကျွန်တော်တို့ကကွန်ပျူတာထဲမှာ save ပြီးသွားတယ်တဲ့save ထားတဲ့အပန်းကိုကျွန်တော်တို့သွားပါမယ်သွားပြီးလို့ရှိရင်အဲ့ဒီ file ကျွန်တော်ဖွင့်လိုက်တဲ့အခါမှာဒီလို application file ပွင့်သွားလို့ရှိရင်ဒီလိုသွားတွေ့ပါလိမ့်မယ်သူက venue step application file ဆိုပြီးတော့ပေးထားပါလိမ့်မယ်အဲ့ဒီထဲမှာကျွန်တော်က power နဲ့ personal information တွေဖြည့်ရမယ်ဖြည့်တဲ့အခါမှာတော့ကိုယ့်ရဲ့ personal information contact လုပ်ရမယ့်နေရာလေးပေါ့နော်ကိုယ့်ရဲ့အမည်ပေါ့ဒီမှာတော့ကျွန်တော်မူနာပြထားပေါ့နော်ကျွန်တော်မူနာပြထားတယ်ပြီးရင် email လိပ်စာပြီးရင် phone number နောက်တစ်ခါcontact address ပေါ့နော် including country ဆိုကျွန်တော်တို့ကဒီမှာပုံနေတဲ့လိပ်စာကိုအပြည့်စုံထည့်ပြီးတော့ပကိုးမြန်မာပေါ့နော်အဲ့လိုလေးကျွန်တော်တို့တောင်းဖို့ပကိုးမြန်မာဆိုပြီးတော့ဒီကိုယ့် country range လေးပါထည့်ပြီးပြပေးထားမှာပေါ့နော်ဒီဘက်မှာလည်း family name ရှင်းထည့်ပေါ့နောက် Skype ID ရှင်းလည်းထည့်ပေါ့မရှိရင်လည်းဆိုတော့ကျွန်တော်တို့ကဒီမှာ mobile cell phone number ပါထည့်ပေါ့နော်အဲ့ဒါကိုယ့်ရဲ့ personal contact information ကိုကျွန်တော်ထည့်တာပါနောက်တစ်ခုကတော့ eligibility to work at the British Council ဆိုပြီးတော့ပေးထားနေမှာဒီမှာအမှန်တကယ်ကျွန်တော်ပြပေးရပါမယ် yes ဆိုတဲ့နေရာမှာအမှန်တကယ်ပြပေးပေါ့နော်ပြီးရင်နောက်တစ်ခုက part 2အနေနဲ့ job relate information မှာတော့ disability နဲ့မတန်ဆွမ်းသူများရှောက်မယ်ဆိုလို့ရှိရင်တော့ဒီထဲမှာကျွန်တော်ဖြည့်ရမှာပါအဲ့တော့မတန်ဆွမ်းတဲ့သူတွေလည်းဒီကအခွင့်အရေးပေးတဲ့အနေနဲ့ဒီမှာဖြည့်ပေးရမှာအကယ်ဒီအပိုင်းကမတန်ဆွမ်းသူဖြစ်မှာဖြစ်ရပြီးကြောင်းဒီဘန်းကိုလည်းကျွန်တော်ကြော်လို့ရပါတယ်ဒါဆိုရင်အဲ့ဘန်းမဖြစ်ဘဲနဲ့ what role are you applying for ဆိုတော့ကိုကဘယ် position ဘယ် role ကိုကျွန်တော်ရှောက်တာလဲဆိုရင်ဒီမှာတော့ invigilator ဆိုပြီးလာပါမယ်job reference number if applicable ရှိခဲ့လို့ရှိရင်ထည့်ပါဆိုတော့ဒါလည်းမထည့်လို့ရပါတယ်ဒီမှာ invigilator ထည့်လိုက်ရပါတယ်ပြီးနောက်တစ်ခုက employment and relevant work relate experience covering no more than 10 years starting with the more recent ဆိုတော့10နှစ်ထက်မပိုတော့လုပ်အခြားသောလုပ် experience တွေရှိလို့ရှိရင်တော့ဆိုတော့ဒီမှာပေါ်ပြပေးရမှာပါကိုယ့်ရဲ့လုပ်ဒီဘယ်လုပ်ဒီမှာလုပ်ခဲ့လဲပေါ့နော်ဘယ်တော့ကဟာလာ date from ဟောနော်ဘယ်အထိပေါ့နော်ပြီးလို့ရှိရင်တော့အဲ့တုန်းကကိုက role title အနေနဲ့ဟာလာဘယ်လိုလုပ်ခဲ့လဲဆိုတော့ကိုယ့်ရဲ့ role position လေးဆိုရေးပေးရပါမယ်ကျွန်တော်တို့ကအကယ်ကိုလုပ်ထားတဲ့ဟာလာဒီစနစ်အတွင်းကျုံးဝင်နေပေါ့နော်အလုပ်လုပ်ထားတွေရှိလို့ရှိရင်တော့အဲ့လုပ်ငန်းနဲ့ပတ်သက်ပြီးဘယ်နေ့မှလုပ်တဲ့ဘယ်နေ့ထိလုပ်ခဲ့တဲ့ position ပါနဲ့ဆိုတဲ့ဟာလေးဒီမှာဖြည့်ပေးရမယ်ပေါ့နော်အလုပ်လုပ်ခုတဲ့သူရှိရင်ပေါ့နောက်တစ်ခုကhave you ever worked for the British Council before whether full time or part time or hourly pay ကေက British Council မှာအရင်တော့ချိန်ပြည့်သုံးဖို့ချိန်ပိုင်းနဲ့အလုပ်တွေလုပ်ဖူးခဲ့လို့ရှိရင်ပေါ့နော်အဲဒီမှာလုပ်ဖို့တော့ yes ပေါ့အဲ့ဒါဆိုရင်ဒီမှာနောက်ဆက်တွဲဒီဘက်မှာ if yes ဆိုရင် where and when ဘယ်ချိန်ဘယ်နေရာမှာဘယ်လို role နဲ့လုပ်ခဲ့တာဆိုတာထပ်ပြီးတော့ဖြည့်ပေးရမှာအကယ်မလုပ်ခဲ့ဘူးဆိုလို့ရှိရင်တော့ no ပဲကျွန်တော်ရေးပေးပါနောက်တစ်ခုက what is the highest level of qualification that you have ဆိုကျွန်တော်တို့ရဲ့ qualification နော်အဲ့ဒီမှာ relevant education qualification လာမယ်ကိုကဘွဲရဆိုရင်တော့ဘွဲပေါ့နော်အဲ့ဘွဲကိုကျွန်တော်ကဒီမှာထည့်ပေးရပါမယ်institution date ဆိုရင်ဒီမှာ date နေရာမှာကျွန်တော်ထည့်ပေးရမယ်ပေါ့နော်အဲ့တော့ဒီဟာလေးကကိုယ့်ရဲ့ဘွဲနဲ့ရတဲ့ခုနှစ်တည်းကလေးကျွန်တော်ထည့်ပေးရပါမယ်qualification ကတော့ခြားဒီဟိုပေါ့ရှိခဲ့လို့ရှိရင်ထည့်ပေါ့နော်များသောအားဖြင့်ဒီကောင်ကတော့ကျွန်တော်တို့ကLCCI နဲ့ပတ်သက်ပြီးတော့ exam တွေကိုစစ်ဆေးပေးရမယ်ဆိုတော့ LCCI နယ်ပယ်ကမဟုတ်ရင်တော့ပို့ပြီးတော့အဆင်ပြေတာပေါ့နော်ဒါကြောင့်မလို့ကိုကအမှဒီဘွဲနဲ့ပတ်သက်ပြီးထည့်ပေးလိုက်တာပို့ပြီးတော့ကောင်းပါမယ်နောက်တစ်ခုက
do you have any English language qualification for certificate တို့เนาะဥပမာပဲ IELTS ဆိုတာမျိုးတွေ Cambridge English ဆိုတာမျိုးတွေမှာကိုကlanguage qualify ဖြစ်ခဲ့လို့ရှိရင်yes ပေါ့เนาะပြီးလို့ရှိရင်အဲ့လိုဖြစ်ခဲ့လို့ရှိရင်ဒီ certificate ဘယ် level result တွေနဲ့ track ခဲ့လဲဆိုတာမျိုးတော့ထပ်ပြီးဖြေရတယ်အကယ်ဒီမရှိဘူးဆိုတော့ no ဆိုတာမျိုးနဲ့ရပါတယ်နံပါတ်3ကတော့ sporting statement ဆိုတာသူကပြောထားပါတယ် in sport your application and referring to the role profile please state when you are suitable for this role ဆိုတော့ကိုလျှောက်တဲ့ role နဲ့ပတ်သက်ပြီးတော့ကိုကဒီမှာsporting ပေးရမှာပေါ့နော်ဒီပြောရှင်တော့ကိုရဲ့ skill တွေ knowledge တွေ experience တွေပေါ့နော်ကိုဘယ်မှာလုပ်ခဲ့ဘူးလေပေါ့ကိုရဲ့ပညာရေးချင်းကြောင့်ပေါ့နော်ဒီအလုပ်ကိုကိုကစိတ်ဝင်စားတယ်ပေါ့ဒါကြောင့်မလို့ဒီအလုပ်ကိုကိုကလျှောက်တယ်ပေါ့စသဖြင့်အလုပ်250ထဲမပိုတဲ့နော်ကိုရဲ့အကြောင်း statement လေးတစ်ခုကိုရေးပြပေးမယ်ဒါကတော့မဖြစ်မနေထည့်ရမှာ this session must be complete ဆိုတော့ must be လို့ပြောကြအောင်ဒီအပန်းကိုမဖြစ်မနေဖြစ်ပြရမယ် candidate who do not complete this session will not be shortlisted ဆိုအကယ် candidate ဆိုတာကျွန်တော်တို့ဒီဥစ္စာကိုရှောက်တဲ့เนาะသူတွေဟာဒါမပြည့်စုံလို့ရှိရင်တော့အလုပ်ရမှာမဟုတ်ဘူးလို့သူကပြောတဲ့အပိုင်းပဲဒါပေမဲ့ဒီ sport team spin မှာကိုယ့်ရဲ့ experience နဲ့ knowledge တွေကိုဘာလုပ်ခဲ့တယ်ပေါ့နော်လုပ်ခဲ့တယ်ဘယ်နှစ်ကြာခဲ့တယ်အဲ့ရ experience ရှိခဲ့တယ်ဒီဒါကြောင့်မို့ဒီလိုကောင်းနိုင်နင်းနဲ့လုပ်နိုင်မယ်လို့ယူဆရတယ်ဆိုတဲ့ဟာမျိုးပေါ့အကယ်အလုပ်ရင်တော့မလုပ်ခဲ့ဘူးဘွဲကတက်ပဲအလုပ်ထဲမဝင်ရသေးဘူးဆိုလို့ရှိရင်လည်းကိုကဒီအလုပ်ခေါ်ဆောင်ကြည့်ပြီးတော့ကိုစိတ်ဝင်စားသွားတယ်ပေါ့ဒါကြောင့်မလို့ပထမဆုံးအတွေ့အကြုံတွေနဲ့ဒါမျိုးကိုသူကဝင်ပြီးတော့လုပ်ကြည့်ခြင်းတယ်ပေါ့အဲ့တော့ကိုကလည်းဟိုအသက်လည်းရှိတယ်နောက်ပညာရေးချင်းရလည်းဘွဲရဖြစ်တဲ့ကြောင့်ဒီလို Invigilator ရာထူးအနေနဲ့ကိုလုံနိုင်မယ်ထင်တယ်ပေါ့အဲ့လိုမျိုးလေးတော့ဒါရေးပေးရမှာပေါ့နော်လုပ်ဘူးတဲ့သူကလည်းကိုဘာလုပ်တွေလုပ်ခဲ့ဘူးလေပေါ့အဲ့လုပ်ဘူး experience တွေတွေ့ကြုံတွေကြောင့်မို့အဲ့ကိုယ့်ရဲ့ရင့်ကျက်မှုတွေကြောင့်ပြီးတော့ဒီလုပ်ကင်ပေါ်မှာလည်း Invigilator လုပ်ကိုလည်းစိတ်ဝင်စားတယ်ပေါ့ဒါကြောင့်မလို့ဒီလုပ်ကိုရှောက်တယ်ပေါ့အဲ့လိုမျိုးလေးကျွန်တော်သုံးသပ်ပြီးရေးပေးရမှာပေါ့နော်ဒီဘိုင်းမှာအဲ့တော့ဒီစကားလုံး250ပဲပို့တဲ့အကြောင်းလေးရေးပေးရမှာပေါ့ဒီမှာတော့ကျွန်တော်နမူနာရေးထားပါဒါတော့ကိုကဗမာလိုရေးပြီးတော့ဒီ translate မှာအင်္ဂလိပ်လို translate ပြန်ပြီးတော့အဲ့ဒီ copy paste ချလိုက်လို့ရှိရင်လည်းရပါတယ်။ဒါမှမဟုတ်အဲ့ဒါကိုပြန်ကူးရေးပြီးတော့ထည့်လိုက်လည်းရပါတယ်နော်။ now part 4 additional information and reference ကြတော့ကျွန်တော်တို့အလုပ်တိုင်းမှာတော့ကိုဒီလုပ်ကိုရပြီဆိုတဲ့ပိုင်းတည်းကိုထောက်ခံပေးမဲ့သူတွေပေါ့နော်ဒီ3မျိုး3ဦးအဲ့ဒါကိုကျွန်တော်တို့ကရေးပေးရတာပေါ့။ပထမတစ်ခုကလက်ရှိအလုပ်လုပ်တယ်ဆိုအဲ့လက်ရှိအလုပ်ထဲမှာကိုထောက်ခံပေးမဲ့သူပေါ့နော်။အဲ့လူရဲ့အမီယာဒူးတွေအားလုံးမျိုးသူရဲ့လိပ်စာ email တယ်လီဖုန်းနံပါတ်တွေထည့်ရမယ်အကဲကိုကဒီလုံးကမလုပ်ခဲ့ဘူးထွက်လာခဲ့ပြီဆိုတော့ PDF အရင်ကာလတုန်းကအဲ့အလုံးမှာရှိတယ်ကိုထောက်ခံပေးမဲ့သူတယောက်ကသူအမီ job position တွေနောက် address တွေ email လိပ်စာတွေတယ်လီဖုန်းနံပါတ်ထည့်ပေးရမှာပေါ့နော်ဒါမှမဟုတ်ကို personal reference ဆိုတာကအလုပ်ထရမဟုတ်ဘဲနဲ့ဟာလားကိုသိနေတဲ့သူတယောက်ပေါ့နော်ကိုအကြောင်းအကောင်းကောင်းသိတဲ့သူတယောက်ကိုယ့်ရဲ့အမျိုးဆွေရတာမဟုတ်ဘူးပေါ့ကိုမိသားစုဝင်နေရမဟုတ်ဘူးပေါ့ကိုအကြောင်းအကောင်းသိတဲ့ကိုထောက်ခံပေးနိုင်တဲ့သူမျိုးရှင်လဲသူ့ရဲ့အမည်သူ့ရဲ့အလုပ်ကံ position တွေနောက်လိပ်စာတွေ email address တွေ telephone number တွေထည့်ပေးရမှာပေါ့နော်ဒီ3ခုကိုတော့ကျွန်တော်တို့ကတင့်တော့ကိုကအရင်တော့အလုပ်လုပ်ခဲ့ဘူးတဲ့လက်ရှိအလုပ်လုပ်ခဲ့သူလုပ်ဘူးတဲ့ဆိုလို့ရှိရင်တော့လက်ရှိအလုပ်ကကိုထောက်ခံပေးနေတဲ့သူကမျိုးရေးပေါ့နော်ဒါမှမဟုတ်အလုပ်ကထွက်သွားပြီးအရင်တော့အလုပ်ဟောင်းမှာကိုထောက်ခံပေးနိုင်တဲ့သူရှိတယ်ဆိုရင်လည်းသူ့ရဲ့လိပ်စာတွေနာမည်ထည့်ပေါ့နော်အဲ့လိုမှမဟုတ်ဘဲနဲ့ကိုကအလုပ်မလုပ်ခဲ့ဘူးဒါပေမဲ့ကို personal ရကိုယုံကြည်ပြီးတော့ကိုထောက်ခံပေးမဲ့သူရှိရဆိုလို့ရှိရင်လည်းသူ့ဥစ္စာတွေထည့်ပေးပေါ့နော်ဒါလေးအဲ3ခုဖြစ်ပြီးရမယ်အကဲဒီအလုပ်ကိုရပြီဆိုတော့လည်းသူကဒါကိုတီးပြုတ်ပြီးတော့ဒါမေးမှာပေါ့နော်ဒီလူတွေဖုန်းဆက်ပြီးတဲ့အခါမှာဟုတ်သလားဒီကအရင်တော့စင်ပြေလားပေါ့သူရဲ့အခြေအနေကိုမေးမှာပေါ့နော်အရာထောက်ခံပေးရမှာပေါ့အဲ့ဒီဘောတရားပါနောက် criminal conviction ဆိုတာကတော့ကျွန်တော်တို့ဒီပြစ်မှုများလောက်ခဲ့ဘူးသလားပေါ့နော်ပြစ်မှုပြစ်ဒဏ်တွေကြခံဘူးသလားပေါ့အဲ့ဒါရှိခဲ့လို့ရှိရင်တော့ဒီမှာ yes အနေနဲ့ထပ်ပြီးတော့ကျွန်တော်တို့ကဖြေရမယ့်သဘောပေါ့နော်အဲ့ပြစ်မှုပြစ်ဒဏ်တွေကြခံဘူးလေဆိုလို့ရှိရင်တော့သူကဒီဟာနဲ့တင့်တော်မှုရှိမရှိပေါ့နော်အဲ့ဒါသူကထက်သွင်းစဉ်းစားမှာပေါ့ပြစ်မှုပြစ်ဒဏ်ကြခံမှုရှိရင်တော့ဒါဖြည့်စရာမလိုဘူးပေါ့နော်ဒီမှာhave you ever been convicted of a criminal offense ဆိုဒီမှာ yes or no နော် okay if yes ဖြစ်ခဲ့ရင်အကြောင်းကအသေးစိတ်လာတော့မယ်ဆိုတော့ဒီမှာမရှိဘူးဆိုလို့ရှိရင် no ပေါ့ no မှာပဲကျွန်တော်ပြလိုက်ပါနော်ပြီးလို့ရှိရင်တော့ကျွန်တော်အောက်မှာဒီဟာကိုကျွန်တော်တို့အသေးစိတ်သိရှိကြောင်းဆိုပြီးတော့ကိုကနာမည်ပေါ့ပြီးရင်ဘယ်နေ့မှာတင်လဲဆိုတော့ date ပေါ့အဲ့ဒါလေးထည့်ရမယ်ဒီနာမည်နဲ့ date သူကပြောထားပါတယ်ဒါကတော့လက်မှတ်ထိုးတဲ့ပုံစံတိုင်းပဲသူကယူဆမှာပေါ့နော်နောက်က typing your name will be taken as a binding as your signature ဒီလိုမျိုးသူကမှတ်မယ်လက်မှတ်လိုပဲမှတ်မယ်ပေါ့ဒါတမဒီမှာကိုလက်မှတ်ထိုးတဲ့သဘောပဲပေါ့နော်ဒီ application form မှာ
အဲ့ဒါပြီးတော့အောက်ဘက်မှာတော့ guidance ဆိုတော့ဒီဟာနဲ့ပတ်သက်ပြီးတော့ဒီအသေးစိတ်ဖြည့်တာလေးသူကဒီမှာရှင်းလင်းချက်ကလေးရေးထားပါတယ်အဲ့ဒါလေးကိုဖတ်ပြီးတော့ဒီမှာလူစုလိုထပ်ဖြည့်လို့ရပါတယ်အဲ့တော့ကျွန်တော်ခုပြလိုက်တဲ့ဒီ video file ထဲမှာဒီ application ဖောင်ဖြည့်ဖို့ဖြစ်နေလို့ပြောပြသွားလို့ရှိရင်တော့ဒါကိုကွန်ပျူတာနဲ့ laptop ထဲမှာကိုကဖြည့်ထားတယ်ဆိုလို့ရှိရင်တော့ဒါကို save လုပ်မယ် save လုပ်ပြီးလို့ရှိရင်တော့ဒီကောင်ပိတ်ပြီးတဲ့အခါမှာစောစောက email ကိုသွားပေါ့နော်အဲဒီ email ကမှတဆင့်စောစောကကျွန်တော်တို့ပြထားတယ်သူ့ကိုပို့ရမယ် email ပေါ့နော်ဒီ email ကိုကျွန်တော်တို့ကလိမ့်မှုပြီးတော့ဒီ application ပေါအောင်ကျွန်တော်ကပို့ပေးရမှာပေါ့နော်အကယ်၍စောစောလို့ဒီကွန်ပျူတာလဲဟိုစား ready မရှိဘူးဒီ application form တင်ဖို့အတွက်ကလည်းခက်ခဲရှိရဆိုလို့ရှိရင်တော့ဒီ print ထုတ်လိုက်ပေါ့နော်print ထုတ်ပြီး application form print ထုတ်ပြီးလို့ရှိရင်အဲ့ဒီကိုပေါ့လေရင်းမှုနဲ့ပဲဒါဖြည့်ပြီးဓာတ်ပုံသေချာရိုက်ပြီးတော့သူတို့စောစောပြောတဲ့ဒီ email လိပ်စာကိုကျွန်တော်ကပို့ပေးဦးမယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီ center အနေနဲ့ကဟိုသူတို့ဘက်ကလည်းအကူအညီတောင်းတဲ့ခါကျဒီ data အလိုက်ပေါ့နော်ဒီ man လေးနေပြီးတော့တောင်းဆိုနေရမှာလျှောက်ထားတဲ့လူကြ data အလိုက်ပဲလူချင်တာဖြစ်တော့ကြောင့်ရှားပါတယ်ပေါ့ဒါကြောင့်မို့ကျွန်တော်တို့တောင်းဖို့အနေနဲ့ကျွန်တော်တို့ကဒါကူညီပေးရတဲ့အနေနဲ့ center အနေနဲ့ကြော်ညာတင်ပြီးတော့လုပ်ပေးရတာပေါ့နော်အဲ့တော့ကျွန်တော်တို့ဘက်က scoring ပေးနိုင်တဲ့အတိုင်းဒါတော့အားလုံးတော့ကျွန်တော်က scoring ပေးပါမယ်အဲ့တော့စောစောကဒီ form နဲ့ပတ်သက်ပြီးတော့print ထုတ်ဖို့ခက်ခဲရှိတယ် print ထုတ်ပြီးသား form လိုချင်တယ်ဆိုရင်တော့ကျွန်တော်တို့3စုံလောက်ကျွန်တော်တင်တန်းကျောင်းမှာကျွန်တော်ထားပေးပါမယ်အဲ့ဒါကိုဖုန်းဆက်ပြီးတင်တန်းကျောင်းမှာလာယူပြီးတော့ဖြည့်လို့ရပါတယ်ဖြည့်ပြီးတော့ကို email လိပ်စာနေတစ်ဆင့် iPhone ကိုဓာတ်ပုံရိုက်ထားတဲ့ form တွေကိုသူတို့ကိုပို့ပေးလို့ရပါတယ်အဲ့တော့အကယ်မရှင်းလင်းတာလိုအပ်တာရှိရဆိုလို့ရှိရင်လည်းကျွန်တော်တို့ဟိုဖုန်းဆက်ပြီးတော့အကြံဉာဏ်တောင်းလို့ရပါတယ်เนาะအဲ့တော့ဒီဟာလေးကိုကြည့်လိုက်မယ်ဆိုရင်တော့သဘောပေါက်မယ်လို့ထင်ပါတယ်အဲ့တော့လိုအပ်တာရှိနေကျွန်တော်ဖုန်းဆက်ပြီးတော့မေးမြန်းနိုင်ပါတယ်เนาะ